အားလုံးပဲကျမရဲ့ before John thrift flip challenge ကနေပြီးပြန်နေကြလို့ပဲပါတယ်ဆိုတော့ဒီနေ့မှာလည်းကျမဒီ thrift flip ပေါ့နော်ဒီ thrift flip ကကြာတယ်ကျမလွယ်လွယ်ကူကူ easy way ပုံစံနဲ့ no pattern လေးပဲခြုံပါပါနော်ဆိုတော့ကျမနဲ့တူတူချုပ်ကြည့်ရအောင်အရင်ဆုံးအင်ကြီးလေးကိုပြောင်းပြက်လှန်ပြီးတော့ဖြန့်ထားပါမယ်ပြီးတာနဲ့ကျမလိုရတဲ့ဒီခါတိုင်းတာတွေရှင်တိုင်းတာတွေကိုယူပြီးတော့ညက်ပါမယ်နောက်ပြီးကြတော့လက်တွေကိုညက်ပါမယ်ကျမကနောက်ချမ်းကိုရှေ့ချမ်းယူပြီးတော့ရှေ့ချမ်းကိုနောက်ချမ်းယူမှဖြစ်တဲ့အတွက်ကြောင့်မလို့ဒီလက်အဝိုက်နားလေးတွေကိုတခြားညှိယူရပါတယ်ဒါကတော့ခဏကိုပေါ်ပိုင်းအနေနဲ့အတိုင်းတာလုပ်ပြီးဆွဲနေရပါပြီးတော့ကိုခါအတိုင်းတာအတိုင်းဘေးကနေပြီးတော့ဘေးရှေ့ဝိုင်းမှဖြစ်ပါတယ်ဆိုတော့အင်ကြီးပေါ်မှာပတ်တန်လေးတွေဆွဲပေးသွားပြီဆိုတော့ねကျမနဲ့အတူတူဆက်စုကြပါစို့ညှက်ထားတဲ့အတိုင်းအလုပ်ချုပ်ပြီးရင်လည်းကျမကအိမ်မှာပုံနေတဲ့ဒီဖဲပြားလေးတွေကိုအလှဆင်မှာဖြစ်ပါတယ်ဆိုတော့ဖြည်းဖြည်းချင်း final look လေးရလာပြီပေါ့နော် result လေးကတော့ဒီမှာပေါ့နော်ဒီ final result လေးဖြစ်ပါတယ်လက် cover လေးဆိုတော့နည်းနည်းလေး classic ပိုဖြစ်တယ်လို့ခံစားရပါတယ်ပြီးတော့ထုတ်ထားတဲ့ design လေးကလည်းကျမတခြားဟာတွေနဲ့မတူဘဲနဲ့ unique ဖြစ်အောင်နည်းနည်းကွဲလေးချုပ်ပေးထားပါတယ်ဆိုတော့ကျမရဲ့ဒီဗီဒီယိုလေးကိုအားလုံးပဲတက်နေတက်ကြမယ်လို့ပြောနေပါတယ်အဆုံးထိကြည့်ပေးတဲ့တရားဖြစ်တဲ့တိုင်းကိုသူကျေးဇူးတင်ပါတယ်အခုလိုမျိုး fashion creative လေးတွေနဲ့ upcycling video လေးတွေကြည့်နေဆိုရင်တော့ကျမရဲ့ account လေးကို follow လုပ်ဖို့လည်းမမေ့နဲ့အောင်နော်အားလုံးပဲနောက်ဗီဒီယိုမှာတွေ့ကြမယ်နော်ဒါ